ခရစ်စမတ်နေ့အကျိုးပွဲတော်တွေကိုရန်ကုန်မြို့အတွင်းရှိခရစ်ယာန်ကျောင်းတွေမှာဒီဇင်ဘာ24ရက်နေ့ည10:00နာရီခွဲကစတင်ပြီးစီကားတိုက်မြိုက်စွာကျင်းပခဲ့ပါတယ်။ခရစ်ယာန်ဘာသာဝင်တွေရဲ့ယေရှုခရစ်တော်ဖွားမြင်တဲ့နေ့ကိုအထိမ်းမဲ့ပြုတဲ့နေ့တွင်းမြင့်အဖြစ်ခရစ်စမတ်ပွဲတော်ကိုနေ့စဉ်ဒီဇင်ဘာ25ရက်နေ့မှာကမ္ဘာအနှံ့ကျင်းပကြပြီးမြန်မာနိုင်ငံမှာလည်းခရစ်စမတ်နေ့မတိုင်မီနေ့ရက်အလိုကစတင်ပြီးခရစ်ယာန်ဘုရားရှိခိုးကျောင်းတွေမှာမိအလားဆင်ခြင်းယေရှုခရစ်တော်ဖွားမြင်ခြင်းအထိမ်းမဲ့ပျော်ပွဲရှင်ပွဲတွေကိုနေရာနဲ့ပြုလုပ်ခဲ့ကြပါတယ်။ခရစ်တော်ပေါ်မီကလည်းအဲ့ဒီနေ့ကိုစောင့်ရသည်ရဲ့နေ့နဲ့အဝေးဆုံးအချိန်ဖြစ်လို့အဒိုနစ်ဒီယိုနီဆက်ဆတဲ့နတ်ဘုရားများရဲ့မွေးနေ့ပွဲတွေကျင်းပခဲ့ကြရကနေခရစ်တော်ကွယ်လွန်ပြီးနောက်300ပြည့်နှစ်ကျမှသာဒီဇင်ဘာ25ရက်ကိုပွဲတော်နေ့အဖြစ်အတည်တကြားသတ်မှတ်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်။ခရစ်မတ်ပွဲတော်ကိုတကမ္ဘာလုံးမှာကျင်းပကြတဲ့နေ့တို့မြန်မာနိုင်ငံမှာလည်းကျင်းပတာဖြစ်ပြီးခရစ်မတ်ပွဲတော်ဟာခရစ်ယာန်ဘာသာဝင်တွေအတွက်တည်သက်နေတူးနေမြတ်တစ်ခုသာမကပဲဘာသာပေါင်းစုံကလူမျိုးတွေလည်းပါဝင်ဆင်နွှဲနိုင်တဲ့ပွဲတော်တစ်ခုဖြစ်ပါတယ်လို့အီမာနွေလဖခင်ကျောင်းရဲ့ကျောင်းနိုင်ဆရာတော်ဒေါက်တာယောလာကပြောပါတယ်။ဒီကမ္ဘာလုံးမှာဒီခရစ်မတ်ကိုကျင်းပကြတဲ့ဝမ်းမြောက်ကြတယ်ပြောကြတယ်ဒီနေ့ကျွန်တော်တို့ဒီလာတဲ့လူတွေထဲမှာကျွန်တော်တို့ခရစ်ယာန်တွေရောဘုရားဘာသာတွေပါတယ်ခြားသောဘာသာတွေပါကြတယ်ကျွန်တော်တို့ခရစ်မတ်ကကျွန်တော်တို့ခရစ်ယာန်တွေတည်ဆံမှုကြိုက်တဲ့လူတိုင်းလူသားအားလုံးအတွက်ပြည့်စင်ထားတဲ့ပွဲတော်မင်္ဂလာဖြစ်ပါလေခရစ်တော်မွေးဖွားလာတာနဲ့အတူကမ္ဘာအဝန်းကပြည်သူတွေနဲ့မြန်မာနိုင်ငံမှာနေထိုင်ကြတဲ့ပြည်သူတွေအားလုံးလည်းလွတ်လပ်ခြင်းပျော်ရွှင်ခြင်းငြိမ်းချမ်းခြင်းတွေကိုပိုင်ဆိုင်ကြပါစေကြောင်းအီမာနွေလဘုန်းကြီးကျောင်းရဲ့ကျောင်းနိုင်ဆရာတော်ဒေါက်တာယောလာကဆက်လက်မြတ်တာပို့တာပေးပါတယ်ခရစ်မတ်မှာအားလုံးဝမ်းမြောက်ပျော်ရွှင်ကြလို့သူငယ်တော်တွေမွေးဖွားလာတာငြိမ်းချမ်းရင်းနဲ့ငြိမ်သက်ခြင်းအဖြစ်တရားမှလွတ်မြောက်တဲ့အရှင်သခင်ဖြစ်တဲ့တကမြန်မာပြည်သူပြည်သားအားလုံးအေးချမ်းကြပါစေကျမ်းမာကြပါစေနေရာတိုင်းနေရာတိုင်းမှာဒီချမ်းချင်းညီတချင်းရှိပါစေလို့ဖာဒရီယာဆုတောင်းပေးပါတယ်။မြန်မာပြည်သူပြည်သားအပေါင်းဝမ်းမြောက်ပျော်ရွှင်ကြပါစေ။ခရစ်စမတ်ပွဲတော်နေ့မှာခရစ်ယာန်တွေဟာမိမိတို့ခင်မင်းတဲ့မိတ်ဆွေတွေဆွေမျိုးတွေထံလက်ဆောင်တွေပေးပို့လို့ရှိပြီးအဲ့ဒီအလေးထားဟာရှေးယောမခေတ်ကတည်းကအစပြုတ်ခဲ့တဲ့အလေးထားဖြစ်ကခရစ်ယာန်ကလေးသူငယ်တွေဟာပွဲတော်အခါမှာသူတို့ကိုစန်တာကလော့ကလက်ဆောင်ပစ္စည်းတွေလာရောက်ပေးလို့ရှိကြောင်းယုံကြည်ကြတယ်လို့သိရပါတယ်။ဗြိတိန်နဲ့အမေရိကန်ပြည်ထောင်စုမှာကလေးသူငယ်တွေဟာခရစ်စမတ်အကြိမ်ညမှာစန်တာကလော့လာပြီးလက်ဆောင်ထည့်ပေးနိုင်ဖို့ချေအိတ်ရှည်တွေကိုအလွတ်ချိတ်ဆွဲထားလို့ရှိပြီးပြင်သစ်နိုင်ငံကကလေးတွေဟာလက်ဆောင်တွေကိုခံယူဖို့တစ်သားဖက်နက်တွေကိုမီးဖို့ပေါ်မှာတင်ထားလို့ရှိကနော်ဝေနိုင်ငံမှာတော့ကလေးသူငယ်တွေကလက်ဆောင်ကစားစရာတွေကိုအိမ်တွင်းအိမ်ပြန်မှာတပြော်တပါလိုက်လံရှာဖွေတက်ကြရလို့သိရပါတယ်ဒီသတင်းကိုစံထွန်ညူပြည်တော်မှာအင်းညင်အောင်ပေးပို့တာဖြစ်ပြီးကျွန်မအီလင်းကတင်ဆက်တာပါ